ကျမတို့မူကြပါစားရှင်အခေါ်လာနေရနေ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုစုစည်းတင်ဆက်ပေးပါရောင်းမယ်။နှွေမာလာရှင်နေ့မှာကျွမ်ပါမယ်ရွှေကောက်ပွဲမှာမက်ဆီရဲ့နှွေမှန်ကောင်ဆောင်ရွက်ဖို့တမရဦးဝင်းမြင့်ကမှာကြားတဲ့သတင်းရခိုင်ပြည်နယ်မြောက်ပိုင်းမှာတနစ်ကျော်ပိတ်ထားတဲ့အင်တာနက်လိုင်းတွေကိုပြန်ဖွင့်ပေးလိုက်ပြီဆိုတဲ့ပြည်နှင်းသတင်းတွေအပါအဝင်ပါလီမြို့မှာကိုဗစ် ကန့်ကွက်ဆန္ဒပြခဲ့ကြပါတယ်ဆိုတဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။2020ပါတီစုံထွေထွေရွေးကောက်ပွဲမှာမက်ဆီရဲ့နှွေမှန်မှန်ကန်ကန်ဖြစ်စေဖို့ပြည်သူတွေအားလုံးမဲပေးပိုင်ခွင့်မဆုံးရှုံးစေဖို့ကိုနိုင်ငံတော်တမရဦးဝင်းမြင့်ကမှာကြားခဲ့ပါတယ်ဒီသတင်းကိုတော့နာနောင်ကပေးပို့ထားတာပါ။ 2020 ပါတီစုံအထွေထွေရွေးကောက်ပွဲမှာမင်းစင်းတွေမှန်မှန်ကန်ကန်ဖြစ်စေဖို့ပြည်သူတွေအားလုံးမေးပေးပိုင်ခွင့်မဆုံးရှုံးစေဖို့နဲ့သမာသမတ်ဖြစ်စေဖို့နိုင်ငံတော်သမ္မတဦးဝင်းမြင့်ကမှာကြားခဲ့တယ်လို့ရန်ကုန်တိုင်းဒေသကြီးရွေးကောက်ပွဲကော်မရှင်အဖွဲ့ဥက္ကဋ္ဌဦးကြီးမြင့်ကပြောပါတယ်။အမေဒီလေးဒီတို့တော်တော်ပါ။ဘုရားဆင်းတယ်။ဆေးလာပြီပါ။အမေဒီလေးမှန်မှန်ကန်ကန်ဖြစ်စေဖို့ ဘယ်လိုမျိုးရှိရလဲဆုံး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 အဲဒါကြာမှာတော့တမနာဦးဝင်းမြင့်ဟာလာမယ့်2020ရွေးကောက်ပွဲအတွက်ဩဂုတ်လ2ရက်နေ့မနက်ပိုင်းကရန်ကုန်အရှေ့ပိုင်းခရိုင်ရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲရုံးမှာကိုယ်စားလှယ်လောင်းအမြင့်စင်ရင်လာသွင်းစဉ်အဲ့ဒီလိုပြောကြားခဲ့တာဖြစ်ပါတယ်ဇူလိုင်လ20ရက်ကစတင်ထုတ်ပြန်တဲ့မင်းစင်နာရှင်စင်ရင်မှာဆိုရင်တိုင်းရင်းသားတွေရဲ့မျိ
ဲ့တဲ့တာမွေမြို့နယ်ပြည်သူ့လွှတ်တော်မင်းစင်နာနေမြေနေရာမှာဝင်ရောက်ရှင်ပြိုင်မှာဖြစ်ပါတယ်ရွေးကောက်ပွဲဝင်ပြိုင်မဲ့ကိုစလီလောင်းတွေအနေနဲ့ဇူလိုင်လ20ရက်ကနေဩဂုတ်လ9ရက်နေ့နောက်ဆုံးထလို့တက်ဆိုင်ရာရွေးကောက်ပွဲကော်မရှင်ရုံးတွေမှာအမြင်စရင်တင်သွင်းရမှာဖြစ်ပါတယ်ဒီနေ့2020ရွေးကောက်ပွဲမှာလက်ရှိအာဏာရအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီကနေတနင်္ဂနွေလုံးအတိုင်းအတာနဲ့ဝင်ရောက်ရှင်ပြိုင်မဲ့ကိုစလီလောင်း1132ဦးရှိတယ်လို့ထုတ်ပြန်ထားပါတယ်2020ပါတီစုံအထွေထွေရွေးကောက်ပွဲကတော့နိုဝင်ဘာလ6ရက်နေ့မှာကျင်းပပြုလုပ်သွားမှာဖြစ်ပြီးနိုင်ငံရေးပါတီပေါင်း90ကျော်ကဝင်ရောက်ရှင်ပြိုင်သွားဖို့ရှိနေပါတယ်ခင်ဗျာကျွန်တော်နောင်နောင်ပါရခိုင်ပြည်နယ်မြောက်ပိုင်းမှာတနစ်ကြော်ကြာပိတ်ထားတဲ့အင်တာနက်လိုင်းတွေကိုပြန်လည်ဖွင့်လှစ်ပေးလိုက်ပြီဖြစ်ကြောင်းဒေသခံတွေကပြောပါရယ်ဒီသတင်းကိုတော့ချန်ချင်းကပေးပို့ထားတာဖြစ်ပါရဲ့ရှင်ရခိုင်ပြည်နယ်မြောက်ပိုင်းမှာတနစ်ကြော်ကြာပိတ်ထားခဲ့တဲ့အင်တာနက်လိုင်းတွေကိုပြန်လည်ဖွင့်လှစ်ပေးခဲ့တယ်လို့ဒေသခံတွေကပြောပါရယ်ဩဂတ်လ1ရက်ညပိုင်းကရခိုင်ပြည်နယ်မြောက်ပိုင်းကဘူဒီတောင်ရတဲ့တောင်ပုံနာကျုံမင်းမြားမြေပုံကျောက်တော်မြောက်ဦးမြို့နယ်နဲ့ချင်းပြည်နယ်ပလတ်ဘွားမြို့နယ်အပါအဝင်မြို့နယ်ရှစ်မြို့နယ်ကိုပြန်လည်ဖွင့်လှစ်ပေးခဲ့တာပါဆက်သွယ်ရေးအော်ပရေတာ၄ခုလုံးသုံးလို့ရပေမဲ့အင်တာနက်မြန်နှုန်းကတော့တူးချီပဲတက်သေးတာကြောင့်လိုင်းမကောင်းသေးဘူးလို့လည်းဒေသခံတွေကပြောပါတယ်အင်တာနက်လိုင်းတွေပြန်လည်ဖွင့်လှစ်ပေးမိမဲ့လိုင်းမကောင်းတဲ့အတွက်အင်တာနက်ဖွင့်ကြီးပိတ်ခြင်းကတိတ်မထီရောက်ဘူးလို့ရသေးတောင်မြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါခင်ဆော့ဝေကပြောပါတယ်ပေးတယ်ဆိုတာထက်တကယ်သုံးလို့ရတဲ့အခြေအနေမျိုးဖြစ်ဖို့လိုအပ်ပါတယ်နော်အဲ့တော့ဒီတူကြီးကိုပေးလိုက်လို့ဒီမှာနေတဲ့ဒီအင်တာနက်ပိတ်ထားတဲ့ပြည်သူတွေကဆက်ပြီးသုံးလို့မရဘူးဆိုရင်ဒါကသူတို့ဖွင့်ပေးတာသည်တော့တခြားစီဖြစ်နေတယ်ပေါ့နော်ဒါဖွင့်မပေးတာနဲ့ဖွင့်ပေးတာနဲ့အတူတူပဲလို့ဆရာမတို့မြင်ပါတယ်အဲ့ဒီအတွက်ကြောင့်ဒီမြန်မာနိုင်ငံတကာနိုင်ငံလုံးမှာသုံးနေတဲ့ဖိုးကြီးပေါ့လေအခုဆိုဖိုးကြီးနဲ့ဆိုကောင်းကောင်းအဆင်ပြေတယ်အခုဆရာမတို့ဖက်မှာလည်းမေ့စီစီယုံွေလေဒီစက်တင်ဘာအောက်တိုဘာဆိုရင်လည်းဒီ internet ကိုအသုံးပြုရမှာဖြစ်တယ်ဒီစေတဲ့ဆာမွေးဘွဲကိုလည်း online ကနေရပဲတဆင့်တီးရမယ်ဆိုပြီးတော့ကြော်ညာထားတာတွေကိုလည်းဆရာမတို့တွေးရတယ်ပေါ့နော်ဆွဲကြောင်ဒီအစိုးရအနေနဲ့တော့ဒီကြီးလို့ရနိုင်တယ်ကြီးလို့အဆင်ပြေမဲ့အခြေအနေတွေတခုကိုတော့ဒါလုတ်ပေးဖို့လိုအပ်တယ်လို့ဆရာမအနေနဲ့ပြောချင်ပါတယ် internet line တွေပြန်လဲအသုံးပြုလို့ရနိုင်ကြောင်းကိုဆက်သွယ်ရေး operator တွေက SMS စာတို့များပေးပို့ပြီးတော့အတိပေးခဲ့တာလည်းဖြစ်ပါတယ်ဘူးတီတော်မျိုးနဲ့အတင်းမှာတော့မိုင်းသဲစင်ကတ်တစ်မျိုးသာ internet ရရှိပြီးတော့လိုင်းမကောင်းဘူးလို့လေဘူးတီတော်မြို့နယ်ပြည်နယ်လွတ်တော်ကိုယ်စားလှယ်ဥမောင်ကျော်စံကပြောပါတယ်မိုက်တန်းနင်းနေရတယ်ဒါပေမဲ့ကွက်ကြွက်ကြွဖြစ်နေတယ်လို့ပြောတယ်တခြားသိကြတယ်မရဘူးတဲ့ဒါမှမိုက်တရလို့ပြောတော့လိုင်းဖွင့်ကြည့်တော့ကွက်ကြွဖြစ်နေရခိုင်ပြည်နယ်မြောက်ပိုင်းမှာတက်မတော်နဲ့အေအေလက်နဲ့ကင်ကြတိုက်ပွဲတွေဖြစ်ပွားနေတဲ့အတွက်အင်တာနက်လိုင်းတွေ2019ခုနှစ်ဇူလိုင်လအတွင်းကပိတ်ထားခဲ့တာပါဒါ့အပြင်ရခိုင်ပြည်နယ်မြောက်ပိုင်းနဲ့ဆက်ဆက်နေတဲ့ချင်းပြည်နယ်ပလောကမြို့နယ်ကိုလည်းအင်တာနက်လိုင်းတွေဖြတ်တောက်ခဲ့တာပါရခိုင်ပြည်နယ်မြောက်ပိုင်းမှာအင်တာနက်လိုင်းတွေပြန်လည်ဖွင့်လှစ်ပေးဖို့တောင်းဆိုကြတဲ့အရက်ဖက်အဖွဲ့အစည်းတွေနဲ့ဒေသခံအချို့ကိုလည်းတရားစွဲဆိုထားပါတယ်ကျွန်တော်ချမ်းကြီးပါ
COVID lockdown kala pi da ne khyi twa de du re ale pat thwet de du re le ta phie phie to la ga ba de aso ya yong pay ye 4 ye sat dai phit twa de atwa COVID kan tat kala pay ye shi ma lu tha maung mya so ha Myanmar pi anat khyi ye thwet ne ja ba bi be niya ko atwa la mya song phit ma le so ra ko tin sat pay lai ba de di tadin ko ro so tu ang ga tin sat pay tha ba de shin ရဲ့ပိတ်တဲ့အားလိုက်ရမှာခီးသွားတွေလဲပတ်တာအများဆုံးကပကံနဲ့ဖက်အံပဲဖြစ်ပါတယ်ပြီးခဲ့တဲ့ကိုဗစ်ကာလ၄လလောက်မှာလူအများစုဟာနေအိမ်တွေမှာပဲအခြေကုပ်မိနေခဲ့ကြတာကြောင့်ပါဒါကြောင့်ကိုဗစ်လော်ဒေါင်ကာလပြီးတာနဲ့ခီးသွားတဲ့သူတွေအလဲပတ်သွားတဲ့သူတွေလည်းတဖြည်းဖြည်းနဲ့တိုးလာခဲ့တာဖြစ်ပါတယ်အစိုးရရုံးပိတ်ရဖြစ်တဲ့အစ္စလမ်ဘာသာဝင်တွေရဲ့ East နေနဲ့ဗုဒ္ဓဘာသာတို့ရဲ့ဝါဆိုလာပြည့်နေ့တွေကြောင့်လေးရစတိုက်ဖြစ်သွားတဲ့ COVID အကန့်အသတ်ကာလပတ်ရရှိမှာလူထောင်ပေါင်းများစွာဟာမြန်မာပြည်အနက်ခီးတွေထွက်နေကြပါပြီ အများဆုံးသွားကြတာတော့ဒီအတွင်းမှာ popular လက်ဖြစ်ဆုံးဖအံမှာပဲဒီချိန်မှာလေအံနဲ့ဒီပကံပေါ့နော်အဲ့ဒီနေရာတွေပို့ပြီးတော့များပါတယ်ဟုတ်ပါလေနှစ်နေရာနှစ်ခုလို့ပြောမလို့ကျန်တာတွေကတော့ဒီမန္တလေးတို့ဘာလို့လဲမန္တလေးပြည်ဦးလွင်ခီးတို့လည်းသွားကြပါတယ်။နော်တက်တက်တရားအနေနဲ့ပေါ့နော်ဟုတ်ပြည့်ရည်ဖြစ်တဲ့ဇူလိုင်30 31နဲ့ဩဂတ်လ1ရက်2ရက်နေ့ဒီမှာပြည်သွင်းခီးသွားတွေဟာပုဂံရှေးအောင်ရှင်ကျေးမှုနယ်မြေနဲ့ကရင်ပြည်နယ်ကဖမ်းအမျိုးတွေကိုအများဆုံးလဲပတ်ကြပြီးမော်လမြိုင်လွိုင်ကောပြုံးလွင်တဲ့အင်းဝမျိုးဟောင်းတွေကိုလည်းတွားရောက်လဲပတ်တဲ့သူတွေရှိနေပါတယ်ခီးသွားတဲ့ပုံစံကလည်းဒီကာလမှာပြောင်းလဲလို့လာပါပြီအရင်လိုဖျားဘူးခီးထွက်ကြတာမျိုးမဟုတ်တော့ဘဲနဲ့စစိမ့်ဆူဆူရှိတဲ့တဘာဝအလတရားတွေကိုလေးလာဖို့နဲ့အနားယူလို့ကောင်းတဲ့အေးဆေးတာယာတဲ့နေရာလေးတွေကိုအလဲပတ်ထွက်တဲ့သူတွေပိုများလာတာပါအလောခီးတွေထွက်ကြတဲ့နေရာမှာလူစုလူဝေးတွေမဖြစ်စေဖို့သက်ဆိုင်ရာအာဏာပိုင်တွေကလည်းစီကံချက်တွေတတ်မှတ်ပြီးကိုဗစ်ကူးစက်မှုမရှိစေရေးလှုံ့ဆော်နေကြရပါတယ်ဒီတစ်ခါများလာတော့ကျွန်တော်တို့သုံးသက်စီကတော့ဟောပေါ့ပေါ့လေလူရည်ဒီတိမ့်ဆုပ်ထားရတယ်ဟွာထဲမှာပဲ limit လုပ်များလာများလာဆက်နေရာတစ်ခုဆက်ချင်တဲ့သဘောပေါ့ဆက်ချင်တဲ့အခါမှာဒီမျိုးရအာဏာပိုင်ကိုစီးနေတယ်ဆိုတော့လိတာဝန်ကြီးပါတယ်ဒါတို့တွေ့တယ်ဘောပါပါလို့ဟိုအပေါ်ညောကကုသခံရတဲ့လူရောက်တိုင်းရောက်ခဲ့ပြီးရှိတော့ဒါဟိုကုသပြောင်းသွားမှုတော့အများကြီးဖြစ်သွားနိုင်တယ်ဒါကြောင့်ပဲပကံရှေးအောင်ရှင်ကျေးမှုနယ်မြေမှာဖျား18စုကိုအပြင်ကနေပဲဖူးမြော်ခွင့်ပေးထားပြီးဒါရောက်တဲ့သူတွေကလည်းမတ်စတွေတက်ကြလက်တွေစီးကြပြီးတော့ကာကွယ်မှုတွေပြုလုပ်နေကြတယ်လို့သူကစပ်ပြောပါတယ်ခီးတော့အများစုကကိုပိုင်ကားတွေနဲ့လာရောက်ကြတာဖြစ်ပြီးလူငယ်နဲ့တက်လက်ပိုင်းတွေအများစုဖြစ်တယ်လို့လည်းကြားသိရပါတယ်ဒီကိုဗစ်ကန္တကြတဲ့ရှိနေတဲ့ကာလမှာနိုင်ငံခြားသားခီးသွားတွေကတော့လုံးဝလာရောက်နိုင်တာမျိုးမရှိသေးပါဘူးကျွန်တော်သတင်းတော့ဆိုသူအောင်ပါရုပ်ရှင်နှစ်တရာပြည့်အထိမ်းအမှတ်ပွဲတော်ကိုကိုဗစ်စီကံနဲ့အညီကျင်းပသွားမယ်လို့မြန်မာနိုင်ငံရုပ်ရှင်အစည်းအရုံးဒုတိယဥက္ကဋ္ဌဦးဝေးကျူလေးကပြောပါတယ်စုမြတ်မေဇော်ကသတင်းပေးပို့ထားပါတယ်နာမည်အော်တိုဘာလ23ရက်နေ့မှာကြာရောက်မဲ့မြမရုပ်ရှင်နှစ်တရာပြည့်အထိမ်းအမှတ်ပွဲတော်ကိုကိုဗစ်စီကံနေနဲ့အညီကျင်းပနိုင်မှုရထားတယ်လို့မြမနိုင်ငံရုပ်ရှင်အစည်းအရုံးကသိရပါဗျ။ရှင်နေရဆိုတော့ကျင်းပတာတော့ကျင်းပမယ်အဲ့ဒီရက်အတိုင်းကျင်းပမယ်ဆိုရင်တော့ကျွန်တော်တို့ကပေါ့ပွဲလေးတို့ဟာပြည့်သူကိုဗစ်ကျန်းမာရေးစီပင်စီကံနဲ့ကိုက်ညီအောင်ကျွန်တော်နေထိုင်ပြီးတော့လုပ်ရမယ်သဘောရှိတာပေါ့ပွဲတော်ဖြစ်မြောက်ရေးအတွက်ကောမဒီ16ခုဖွဲ့စည်းကနှစ်တရာပြည့်မဂ္ဂဇင်းထုတ်ဝေရေးစာရန်ဖတ်ပွဲပြိုင်ပွဲပြပွဲကျင်းပနိုင်ရေးပွဲတော်ဖြစ်မြောက်ရေးအတွက်ပြည်ကြားရေးဝန်ကြီးဌာနကတာဝန်ယူဆောင်ရွက်နေပါတယ်စာရန်ဖတ်ပွဲကိုတော့ဝစီယာရုပ်ရှင်ရုံမှကျင်းပနိုင်မှုစီစဉ်နေပြီးတော့ကြန့်ရှိနေတဲ့ရုပ်ရှင်ပြကံဗဟေရီပြိုင်ပွဲကပွဲစတာတွေကိုတော့ဘယ်နေရာမှာကျင်းပမလဲဆိုတာကိုမသိရသေးသလိုဘသူတွေကိုဖိတ်ကြားမယ်ဆိုတာနဲ့ပြည်သက်တွေလာရောက်ခွင့်ပြုမပြုကိုတော့မဆုံးဖြတ်ရသေးဘူးလို့ဦးအေးကျူလေးကပြောပါတယ်လက်ရှိမှာတော့နိုင်ငံတော်အစိုးရကမြမရုပ်ရှင်နှစ်တရာပြည့်အထိမ်းအမှတ်ပွဲတော်ဖြစ်မြောက်ရေးအတွက်ကျပ်သိန်း1500ပံ့ပိုးထားပြီးအလှူရှင်တွေရဲ့မတင်ငွေကျပ်သိန်း200ကိုလည်းရရှိထားပြီလို့မြမနိုင်ငံရုပ်ရှင်အစည်းအရုံးဒုတိယဥက္ကဋ္ဌဦးအေးကျူလေးကပြောပါတယ်။အဲနိုင်ငံတော်ကစပ်ပိုးတဲ့သက်သာရာရတဲ့တစ်ထောက်ရှိတယ်။ဒါပေမဲ့ကျားတွေကတူတဲ့လူတွေရှိတော့ကျွန်တော်ကြီးပါဘူးလို့လို့ဆိုတဲ့အိမ်နေရာကြီးတယ်။အိမ်နေရာဆိုတာအဲ1500မပါသေးဘူး။
ชื่อตันเนี่ยเตียอยู่ท่าเลยเอากับเปลาเตียอยู่ท่าเลยอะไรคือชื่อนอกไปเนี่ยดูได้ดูได้ชื่ออะไรเนาะโอ้โหพวกพี่เราซื้อจ้าจิบมาเลยเนาะอะไรไอ้พวกเราอีตัวเลยเชื่อจะรู้ว่าในโลกสุดท้ายเนี่ยเจ้าต้องโกงมาเนี่ยชี้ลงมาอย่าไปในโลกมันอย่าไปในโลกมันไม่ให้ลงมาไอ้ชี้จ้าเนี่ยมาจะรู้อย่างมึงรู้เราเจ้ามา ก็เป็นไอเดียกูสามูเรจ้าแม่ชลานัสกูยันนี่มาจิมบ้าเมื่อเกิดมีเป็นเวกูรอนักสู้เขียบารีกูกล่าวที่เปลี่ยนเลยจิมบ้ากูไม่อยากได้เป็นเมื่อนั่งยันอ่ะสู้ยันนี่เนี่ยพี่ชอบมูเรกูลูกสองลาบิดอยู่เช่นเวกูเลยเปลี่ยนเลยยายกูเก่งพิวเนบารีอยู่เช่นยองเวกูเลยที่ลูกยายกูเก่งพิวบีตงบ้ามยามากูสามูไม่ใช่เพื่อนเก่งเป็นเมื่อลูกจะมาอีเนี่ยอาจจะวันจีธนากาจีนยาทาบารี မြန်မာနိုင်ငံရဲ့ပထမအဆုံးရုပ်ရှင်ဖြစ်တဲ့မြစ်တာနဲ့သူရာစကားစတင်ရုံတင်ပြသခဲ့တဲ့1920ပြည့်နှစ်အောက်တိုဘာလ10ရက်နေ့ကိုအစွဲပြုပြီးတော့မြန်မာရုပ်ရှင်လောကဟာအခုဆိုရင်နှစ်တရာတိုင်ခဲ့ပြီဖြစ်ပါတယ်မြန်မာရုပ်ရှင်နှစ်တရာပွဲတော်ကိုစီကတိုင်းမြတ်စွာကျင်းပနိုင်ဖို့ကိုလည်းအနုပညာရှင်တွေကမျှော်လင့်နေကြပါတယ်ကျမကတော့ဆုမြတ်မိဆိုပါ မြို့တောင်းလူနေပါဖြစ်နေတဲ့အေယာရီလက်ပိုင်းတွေဟာရှော့တိုက်၅ဖန်စီသူတွေကြောင့်တေဆုံးတာတွေမကြာခဏဖြစ်ပေါ်နေပါတယ်ရှော့တိုက်၅ဖန်သူတွေကိုဖန်စီနိုင်ဖို့စီမံချက်ချလှုပ်ဆောင်ဖို့မန္တလေးတိုင်းအစိုးရအဖွဲ့ကဆောင်ရွက်နေပါတယ်အေယာရီလက်ပိုင်းကာကွယ်ရေးကိုအစိုးရအဖွဲ့အစည်းတွေနဲ့အရက်ဘက်တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးအဖွဲ့တွေကပူးပေါင်းလှုပ်ဆောင်နေကြပါတယ် အဲ့ဒီလိုဖြစ်ပေါ်နေတဲ့အတွက်ရှော့တိုက်၅ဖန်သူတွေကိုဖန်စီနိုင်ဖို့စီမံချက်ချလှုပ်ဆောင်ဖို့မန္တလေးတိုင်းအစိုးရအဖွဲ့ကဆောင်ရွက်နေပါတယ်အဓိကတော့ဘက်တရီရှော့တိုက်တယ်ဘက်တရီရှော့တိုက်တာတွေကိုထိရောက်ရောက်အေးအေးနိုင်ဖို့လုံးလုံးလဲဆိုတာရှိတဲ့ရှိပြီးသားအုပ်တွေနဲ့ရှိပြီးသားစီမံချက်တွေလည်းလုပ်နေပေမဲ့ပိုပြီးထိရောက်တဲ့စီမံချက်တွေတခုရေးဆွဲဖို့ရှိပါတယ်တို့တော်လ
phuệ tang nghe thiên nhiên phuệ dị trang dị đắp phuệ này giáp phuệ tập hóa bảo vệ thiên nhiên phuệ sa đắp phuệ này cả bùn bông lỗ sòng đi chả bả đấy ai ở đây liên bang này chỉ sa đắp đấy nhà này phía đấy mình cũng trong nào cũng giống đấy suy nghĩ này thì chẳng chả cũng giống đấy phía tâm bị thiên nhiên nào đi lâu đi bả đấy giờ chỉ ai ở đây biết mà liên bang còn có những sẽ cho bé xí bả rồi đấy bé xí chỉ mà nói cho nó lỗ lỗ thế cao gì không nên xây cho lâu bé giờ như thế mà chả nào bả đấy cho nên gì mà đã nó để đi đáp xem mà nó như này ดูว่าดูซีเอสโซเรเป็นเนี่ยเป้าหมายเรามาจะรู้ได้อยู่ที่นี่ลงในรายชื่อว่าเลยตัวเด็กที่มาจะรู้มีวัตถุเด็ดเอียร์สุดยอดเมนกงานเนี่ยมีเจ้าเมียที่เนาะเจ้าเมียที่อยู่เลยตัวเด็ดที่อยู่วันสุดยอดมาจะรู้ได้ที่นี่เนี่ยในรายชื่อว่าเลยแล้วคุณจะมาเราจะรู้ตัวเด็ดเอียร์ตู้อีเรนให้กับเราที่สอนในเนี่ยว่าเลยแล้วเราจะรู้ที่เด็กตัวเด็ดที่ใจบ่เนาะที่ใจอันนี้มีเจ้าเมียที่ชื่อกูจะทำมาชื่อว่าเลยแล้วอันนี้ก็อีอายุเรามันจะ
ဒီကိုတချိန်သာလင်းမိုင်ကာဝယ်ထိန်းသိမ်းရေးတွေလုပ်နေရမှာလက်ရှိမှာတနေ့ကိုတုံးရင်တုံးမြင့်လောက်ကန်နေသလိုတမတ်ထားတဲ့ဇုံတွေမှာလည်းတလားတချိန်လောက်ကန်နေပါတယ်။ ဟုတ်လားဒီလိုစီးရက်စတာဘောင်းပြီးတော့ကျွန်တော်တို့အေးရလေးမှရေဒီယိုဇီရိုဝမ်ပေါ့ဒီတမောကြီးနဲ့ကျွန်တော်တနေ့တစ်ချိန်ပေါ့တော့ကျွန်တော်ဒီမန္တလေးကနေပြီးတော့မှမမော်တီကိုစောင်းတနေ့တစ်ချိန်ဆောင်ရွက်တာဒီကျွန်တော်အခုချိန်မှာတုံးမြင့်ပြီးတော့မှတုံးကြီးနော်တနေ့ကိုတုံးကြီးဖြစ်အောင်ဟိုဒီကင်းလဲတဲ့လုပ်ငန်းတွေထင်းထင်းတဲ့လုပ်ငန်းတွေပညာပေးတဲ့လုပ်ငန်းတွေစောင်းရွက်နေပါ
NGO ဖွဲ့စည်းပေါင်းပြီးတော့မှာတော့ကျွန်တော်တို့စောင့်ရွက်နေတာဇွန်လ၅ရက်နေ့ကဂျွန်လာ၂၉ရက်က မရယာမြို့နယ်မှာတကောင်ဇူလိုင်လ၁၀ရက်နေ့ကစင်ကူးမြို့နယ်မှာတကောင်တည်ဆုံးခဲ့ပါတယ်အဲ့ဒီလိုတည်ဆုံးခဲ့တာတွေဖြစ်ပေါ်ပြီးနောက်အခုလိုစီမံချက်ချဖမ်းဆီးဖို့တိုင်းဆိုးရွားဖွဲ့အနေနဲ့လှုံ့ဆော်တာလည်းဖြစ်ပါတယ်ခင်ဗျာကျွန်တော်ကအောင်ကိုဦးပါနိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးချင်ပါတယ် ဂျာမနီနိုင်ငံဘာလင်မြို့မှာဩဂုတ်လ၁ရက်နေ့ကလူပေါင်း၁,၀၀၀ချီဟာလမ်းတွေပေါ်မှာစုဝေးချီတက်ပြီးနှာခေါင်းဆီးတွေကာကွယ်ဆေးတွေအပေါ်ဆန့်ကျင်ကြောင်းကြေလောင်စွာအဟိယင်းနဲ့ကိုရိုနာဗိုင်းရပ်စ်ပိတ်ပင်ကန့်သတ်ချက်တွေကိုဆန့်ကျင်ဆန္ဒပြခဲ့ကြပါတယ် COVID-19 ဒုတိယလိုင်းနဲ့ပတ်သက်ပြီးကျန်းမာရေးအာဏာပိုင်တွေစိုးရိမ်ပူပန်နေချိန်မှာပဲဘာလင်မြို့မှာအခုလိုဆန္ဒပြပွဲတွေပေါ်ပေါက်ခဲ့တာဖြစ်ပါတယ် AFP ရဲ့ပေးပို့ချက်ကိုကိုကတင်ဆက်ထားပါတယ်ရှင်
जामनी नाइंगे बाले म्यो मा यमने अकोला टेये निगा लुबां तां चीरो हा लन्वे पौमा सुवे चीटपी नखाउं सीरे कागे सीरे अपो संचन जां चेलांग सा अहे येने कोरोना वायरस पेपें कंता चरीको संचन सना प्याके जावारे बाले म्यो मा तां चीरे सना प्यादुरे सुवे भी लुलमु नेटने अट्र सना ठोपो जाये लशी कोवे 19 का योगा टाइप्यापो जामनी सोया ये लो सांचत्वे अपो संचन सना प्याके जारा प्यापारे လက်ရှိအချိန်ကာလမှာကိုဗစ်-19ဒုတိယလိုင်းတစ်ခုနဲ့ပတ်သက်လို့ကျန်းမာရေးအာဏာပိုင်တွေစိုးရိမ်ပူပန်နေချိန်မှာပဲပါလီမြို့မှာအခုလိုဆန္ဒပြပွဲပေါ်ပေါက်ခဲ့တာဖြစ်ပါတယ်။အစောပိုင်းတုန်းကဒီဆန္ဒပြပွဲမှာလူပေါင်း 9,000 ထိပ်ပင်ချက်တွေကနေလွတ်မြောက်ခွင့်နေတနေ့အတွက်ဆန္ဒပြဖို့အစီအစဉ်သူတွေကတိုက်တွန်းခဲ့ကြပါတယ်။ပြီးခဲ့တဲ့အပတ်တွေတုန်းကနိုင်ငံမှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေမြင့်တက်လာမှုအပေါ်အာဏာပိုင်တွေစိုးရိမ်ပူပန်နေလျက်ရှိချိန်အခုလိုစုဝေးဆန္ဒပြမှုဟာမတိတရာရောက်တဲ့ဆိုပြီးနိုင်ငံရေးသမားတွေကဆိုရှယ်မီဒီယာကနေတဆင့်ဝေဖန်ခဲ့ကြပါတယ်။စုဝေးဆန္ဒပြပွဲမှာပါဝင်
်ပါခဲ့တယ်လို့လည်းသိရပါတယ်အားကစားတဲ့နေ့ဘက်မှာတော့ဩဂုတ်လ၁ရက်နေ့ကရှင်ပြိုင်ကစားခဲ့တဲ့ FA ဖလားဘူလူပွဲစဉ်မှာတော့အာဆင်နယ်အသင်းဟာရှယ်ဆီအသင်းကို၂ဂိုးတဂိုးနဲ့အနိုင်ယူပြီး FA ဖလားကိုရရှိသွားခဲ့ပါတယ်။အာဆင်နယ်အသင်းဟာဆိုရင် FA ဖလားကို14ချိန်မြောက်အဖြစ်ရယူနိုင်ခဲ့တာဖြစ်ပြီးယူရိုပါလိဂ်ဝင်ခွင့်ကိုလည်းရရှိသွားခဲ့ပြီဖြစ်ပါတယ်။ AFP ရဲ့ပေးပို့ချက်ကိုကိုကားတင်ဆက်ပေးထားပါတယ်။မင်းညာကရှင်ပြိုင်ကစားခဲ့တဲ့ FA ဖလားဘူလူပွဲစဉ်မှာတော့အာဆင်နယ်အသင်းဟာရှယ်ဆီအသင်းကို၂ဂိုးတဂိုးနဲ့အနိုင်ယူပြီး FA ဖလားကိုရရှိသွားခဲ့ပါတယ်။အင်္ဂလန်နိုင်ငံဝင်းဘလေးကွင်းကြီးထဲမှာပြိုင်သက်မပါဘဲကစားခဲ့ရတဲ့ပွဲစဉ်မှာအာဆင်နယ်အသင်းဟာရှယ်ဆီအသင်းကိုအနိုင်ရပြီး FA ဖလားချန်ပီယံဖြစ်ခဲ့ပြီးနောက်အာဆင်နယ်အသင်းပြိုင်သက်တွေဟာအိမ်ကွင်းဖြစ်တဲ့အမရိတ်ကွင်းကြီးရဲ့အပြင်ဘက်မှာအောင်ပွဲခံခဲ့ကြပါတယ်။အာဆင်နယ်အသင်းဟာဆိုရင် FA ဖလားကို14ချိန်မြောက်အဖြစ်ရယူနိုင်ခဲ့တာဖြစ်ပြီးယူရိုပါလိဂ်ဝင်ခွင့်ကိုလည်းရရှိသွားခဲ့ပြီဖြစ်ပါတယ်။မင်းညာကပွဲစဉ်မှာတော့ချယ်ဆီအသင်းဟာပူလီစစ်ရဲ့ပွဲအစပိုင်း6မိနစ်မှာသွင်းတဲ့သွင်းကုန်းနဲ့ဥဆောင်နိုင်ခဲ့ပေမဲ့အာဆင်နယ်အသင်းအတွက်အသင်းကောင်းဆောင်အူဘာမီယန်းကပွဲချိန်28မိနစ်နဲ့ပွဲချိန်68မိနစ်မှာသွင်းကုန်းတွေရယူပေးသွားတာကြောင့်ချယ်ဆီအသင်းအရင်နှင်းခဲ့ရတာဖြစ်ပါတယ်။ဒီ FA ဘိုလူပွဲစဉ်ကတော့လူငယ်နီးပြတွေဖြစ်ကြတဲ့ချယ်ဆီနီးပြ Front Lampard နဲ့အာဆင်နယ်အသင်းရဲ့နီးပြ Mikel Arteta တို့အားပြိုင်ခဲ့တဲ့ပွဲစဉ်ဖြစ်ခဲ့ပါတယ်။ယခုဆိုရင်အာဆင်နယ်အသင်းရဲ့နီးပြ Arteta ဟာအသင်းကို FA ဖလားချန်ပီယံဖြစ်အောင်စွမ်းဆောင်ပေးနိုင်ခဲ့ပြီဖြစ်ပါတယ်။ဒါ့အပြင်ဒီပွဲစဉ်မှာသွင်းကုန်း၂ဂိုးစလုံးကိုသွင်းပေးခဲ့တဲ့တိုက်စစ်မှုဥပါမီယန်းဟာလည်းအသင်းမှာဆက်ရှိပြီးလာမယ့်ရာသီမှာဂန်းနာတွေကိုဆက်လက်ဦးဆောင်ပေးလိမ့်မယ်လို့လီးဗျအာတီတာကမျှော်လင့်လျက်ရှိပါတယ်။မြစီမာ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကျမကတော့စနိုးပါပရိသတ်များအားလုံး COVID-19 ကပ်ရောဂါမှကင်းဝေးကြပါစေရှင်။